Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဖြင်းရင်းရဲ့သင်ခန်းစာနံပါတ်8ကိုရောက်လာပါပြီသင်ခန်းစာနံပါတ်8လေးကနှလုံးပဲပါပါတယ်ဘာလေးလဲဆိုတော့နနဲ့လအတန်ထွက်ကြည့်ပါအောင်နအင်္ဂလိပ်လို့ဆိုရင်တော့ m ပေါ့နော်ဒါပေမဲ့ဒီမှာတရုတ်လို့ဆိုရင်နလို့အတန်ထွက်ပါတယ်ဒါလေးကြတော့လလို့အတန်ထွက်ပါတယ်လအတန်နော်ဒီဘက်ကနကကြတော့နငယ်အတန်ပါနလရမလားကဲအဲ့တော့စလုံးပေါင်းကြည့်လိုက်ရအောင်ဒါလေးကနနဲ့နဲ့ပေါင်းတော့နနဲ့ဝူနဲ့ပေါင်းတော့နဝူနူစစ်စံထလိုက်တော့နဝူနူစစ်စံနုလနဲ့ဝူနဲ့ပေါင်းတော့လဝူလူစစ်စံလူလနဲ့sorry နနဲ့ယူနဲ့ပေါင်းတော့နယူနွီစားစံနွီလယူလူစားစံလူရမလားပြန်ပေါင်းကြည့်မယ်နလလနဝူနူစစ်စံနုလဝူလူစစ်စံလူနယူနွီစားစံနွီလယူလူစားစံလူရမလားကဲအောက်ကပုံလေးကိုကြည့်အောင်နယုံညိုအစံညိုနအိုင်နိုင်စန်းစံနိုင်နယုံညိုအစံညိုညိုနိုင်ညိုဆိုတာကနွားနိုင်ညိုဆိုတာနွားနို့ညိုနိုင်ညိုရမလားပြီးတော့လေအုံလုံးအစံလုံးတအာတာစစ်စံတလေအုံလုံးအစံလုံးလုံတလုံဆိုတာအဆောက်အဦတွေထက်မြက်ဆောက်အဦတွေပြောတာလုံတလုံဆိုတော့ဒီမှာအဆောက်အဦအကြီးကြီးကိုပြောတာပါအားတခုနော်ယူနွီစန်းစန်းနွီဖော်ဝူဖူစစ်စံဖူနော်ယူနွီစန်းစန်းနွီနွီဖူနွီဖူနွီဆိုတာမြို့သမီးတွေပြောတာပါပြီးရင်လေယိုလျိုစန်းစန်းလျိုလေယူလူစစ်စံလွီလေယိုလျိုစန်းစန်းလျိုလျိုလွီလျိုအစိမ်းရောင်အရွက်လေးတွေကြာနေအောင်ပြောပါလျိုလွီလျိုရမလားနောက်ထပ်တခြားစကားလုံးလေးတွေနဲ့တွဲဆက်တဲ့ဟာလေးတွေကိုဆိုကြည့်ရအောင်စချင်ကတော့သူကနတလုံးပဲရှိတယ်နနဲ့နဲ့ပေါင်းလိုက်တော့နရီနီရမလားနရီနီလအိုင်လိုက်လအိလေဒီစကားလုံးတွေကအရှိမတင်ခဲ့ပြီးသားเนาะဒီစကားလုံးလေးတွေအရှိမတင်ခဲ့ပြီးသားဆိုတော့ရနေရမယ်เนาะရနေမှဒီဟာတွေကိုဆိုတတ်မှာเนาะတကယ်လို့မရဘူးဆိုရင်အရှိကဟာလေးတွေကိုပြန်ကြည့်ပါနောက်တစ်ခုကလအိုင်လိုက်လအိလေနအောင်နောက်လအောင်လာနအိုင်နိုင်လအိုင်လိုက်နအာနာလအာလာရမလားနနဲ့လနဲ့နှလုံးပဲเนาะနောက်တစ်ခုလာပြီသူကလေယိုလျိုစစ်စံလျုတ်ဆိုတာ6ကိုပြောတာပါဒီမှာအတီးလေးရေးကြည့်လိုက်ပါ1 2 3 4 5 6အတီးလေးတွေ6ခုရှိပါတယ်လျုတ်ဆိုတာ6ကိုပြောတာပါဒီတရုတ်စာလေးရလေစုတ်ချက်ဆွဲနည်းကိုတင်ပြီးတဲ့လူကြမှာပဲဒီတရုတ်စာလေးတွေကရေးတတ်မှာပါเนาะတကယ်လို့ကိုကစုတ်ချက်ဆွဲနည်းကိုမကြည့်ရသေးဘူးဖြင်းရေးပဲကြည့်ရတယ်ဆိုရင်เนาะဒါလေးတွေမရေးတတ်ဘူးစုတ်ချက်ဆွဲနည်းတင်ပြီးလျုတ်ကိုဘယ်လိုရေးလဲဆိုတာကိုတည်တယ်နောက်တစ်ခုကညိုနယုံညိုအစညိုဆိုတာကနွားကိုပြောတာပါရင်းနီးလေးကညိုရမလားနောက်တစ်ခုနယူနွီစန်းစန်းနွီနယူနွီစန်းစန်းနွီဆိုတာမိန်းကလေးတွေကိုပြောတာပါနွီနောက်တစ်ခုကနော်ယီနီစန်းစန်းနီဆိုတာကတော့တခြားလူကိုနင်းလို့နန်းစာသုံးလို့တဲ့အခါမှာပြောတာပါsorry နီရမလားကဲသူရဲ့သင်ခန်းစာလေ့ကျင့်ခန်းလေးဒီဘက်မှာအတန်ထွက်ပြီးတော့ပေါင်းတဲ့ဟာလေးထည့်ထားပေးတယ်အဲလေးကိုပေါင်းကြည့်ကြအောင်နဝူနူနယူနွီလဝူလူလယူလူရမလားဒါလေးတွေကနလနအောင်နောက်လအောင်လာရလားမြင်ရလား
nơ y ní lơ y lý nơ wu nu lơ wu lu nơ a na lơ a la nơ y nui lơ y lui nơ ai nái lơ ai lái nơ yo niu lơ yo liu aiရဲ့အတန်ရီရဲ့အတန်လေးထည့်ပြောဆိုမယ်နော်နအိနေလအိလေလအုံလုံးရမလားဒီမှာတော့ဤစံအစံအတန်လေးနဲ့ဟာပါထည့်ထားပေးတယ်ဆိုကြအောင်နအာနာအစံနာလဝူလူစစံလူလအောက်လောက်စံစံလောက်လအာလာအစံလာနယူနွီနဝူနူနဝူနူစံစံနူနယုံညိုအစံညိုနယီနီစံစံနီလယူလူစစံလူလယုံလျောအစံလျောလယီလီစစံလီနယူနွီစံစံနွီနအိုင်နိုင်စံစံနိုင်လစစံလလအိုင်လိုက်အစံလိုက်ရမလားဒါကြတော့နှလုံးဆက်ပြီးတော့မှပေါင်းတဲ့အတန်နဝူနူစန်းစန်းနူလယီလီစစံလီနူလီတအောက်တောက်စစံတောက်လဝူလူစစံလူတောက်လူနအောက်နောက်စန်းစန်းနောက်နဝူနူစစံနုနောက်နုနယီနီစန်းစန်းနီတဝူတူအစံတူနီတူဖော်ဝူဖူစစံဖူနယီနွီစန်းစန်းနွီဖူနွီဒါလေးတွေမပြင်းနဲ့နော်ပေါင်းကြည့်နော်ပေါင်းကြည့်မှကိုကဒီဖင်းမှာနောက်ဆိုရင်ပေါင်းစရာမလိုဘဲနဲ့ထွက်တတ်မှာနော်ဒီအစမှာပြင်းတယ်မပေါင်းဘူးဆိုရင်နောက်ကျရင်တွားပြီအဲ့ဒါပေါင်းတတ်မှာမဟုတ်တော့လအိုင်လိုက်အစံလိုက်လယီလီစစံလီလိုက်လီလအောက်လောက်စန်းစန်းလောက်နယုံညိုအစံညိုလောက်ညိုထအာထာဤစံထာလအိုင်လိုက်အစံလိုက်ထားလိုက်မောအောင်မအစံမောလယူလူအစံလူမောင်လူနယုံညိုအစံညိုနအိုင်နိုင်စန်းစန်းနိုင်ညိုနိုင်လအိုလိုစစံလို့တအိုတိုစန်းစန်းတိုလို့တိုနယီနီစန်းစန်းနီလအာလာဤစံလာနီလာတအန်တန်စစံတအာတာစစံတာနအောင်နောက်စန်းစန်းနောက်တာနောက်တအာတာစန်းစန်းတာလအောင်လောက်ဤစံလောက်တာလောက်တအာတာစစံတာလအိုလိုအစံလိုတာလိုထအာထာဤစံထာလအိလေးစစံလေးထားလေးရမလားနအိုင်နိုင်စန်းစန်းနိုင်နအိုင်နိုင်နိုင်နိုင်သူကဒီစကလုံးကအနောက်မှာဒူရှန်အရှန်နဲ့မပေးထားဘူးဒါပေမဲ့အရှိမဆန်းရှန်ဆိုလို့ရှိရင်နောက်ကလည်းဆန်းရှန်နဲ့လိုက်မဲ့အတန်ထွက်လေးတွေကိုထွက်ပေးရတယ်ဘယ်လိုလဲဆိုရင်ဒီမှာကသူကမပေးထားတဲ့အတွက်ငါတို့စစ်ရှင်ထည့်လိုက်မယ်ဆိုရင်9ဖြစ်တော့မှ9ဆိုမှမရှိဘူး9အဖွားပါပြီးတော့နယုံညိုဤစညိုနယုံညိုညိုညိုထအိုင်ထိုင်ဆိုရင်ထိုင်ထအိုင်ထိုင်ထိုင်ထိုင်ပိုအပေါ်ဤစပေါ်လေလီပိုလီရမလားဒါလေးကတော့တွားရေးကျင်းဖို့အတွက်နေရာပြထားပေးရ너ပေါ့နော်ဒီ너ကိုရေးမယ်ပြီးရင်တစ်ခါလဲအတန်ထွက်မယ်너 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 너ရေးတဲ့အခါမှာတစ်ခါလဲအတန်ထွက်ပြီးတော့ဆိုတော့เนาะအဲ့မှာဖင်းကိုမြင်တာနဲ့ဒါဒီဘလို့အတန်ထွက်ရမယ်ဆိုတော့မှတ်မိနေဖို့လိုတယ်အဲဆိုရင်နောက်ဆိုလုံးဝပေါင်းစရာမလိုတော့မြင်တာနဲ့အတန်ထွက်တော့တယ်ဒါဆိုရင်လရေးရတာလွယ်ပါတယ်နော်လရမလားကဲဒီနေ့တော့ဖြင်းရဲ့သင်ခန်းစာနံပါတ်8너နဲ့လနဲ့ကိုသင်ပေးပြီးသွားပါပြီ
ဖြည်းဖြည်းချင်းစီစူးစမ်းပြီးတော့မှရည်ချင်ပါ channel လေးကိုလည်း subscribe လုပ်ခဲ့ပါနောက်ဆိုလို့ရှိရင်ဒီ channel မှာပဲပို့ပြီးတော့မှအစီအမင်းနဲ့စာပိုက်တွေကြပြတွေတခြင်းတွေကိုလည်းတင်ပြတော့ဖို့ရှိပါတယ်ကိုအားတဲ့အချိန်လေးမှာပေါ့နော်ကိုအားတဲ့အချိန်လေးမှာအချိန်ပေးပြီးတော့မှတရက်ကိုနည်းနည်းချင်းစီလေးလည်းတော့မယ်ဆိုလို့ရှိရင်အချိန်တိုင်းတာတစ်ခုရောက်တဲ့ခါမှာဆိုလို့ရှိရင်ကိုမှအများကြီးတက်နေမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်